မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလာပြည်သားညွှန်ကြားမှုစည်းထနာမှာ2022ခုနှစ်အောက်တိုဘာလ15ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထားရရှိခဲ့တဲ့အနေအဆုံပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလှမဖမ်းဝင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပင်နဲ့ပင်ကလားပင်လယ်ဩတောင်ပိုင်းတို့မှာတင်ရတင့်တင့်မှာတင်ထူတန်းနေပြီးကျန်ပင်ကလားပင်လယ်ဩမှာတင်ရနေငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတင်ရတင့်တင့်မှာတင်ထူတန်းနေပြီးကျန်ဒေသတွေမှာတင်ရတင့်တင့်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းတော်ကြများအရာတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်ခဲ့တဲ့အပူပိုင်းမုန်တိုင်းဆုံးကဟာဒီကနေ့နဲ့အစောပိုင်းမှာ PN နိုင်ငံအလဲပိုင်းကမ်းခြေကိုဌာနမြို့အနီးမှာဖြတ်ကျုံဝင်ရောက်လျက်ရှိပါတယ်။အဆိုပါအပူပိုင်းမုန်တိုင်းဆုံးကဟာအနောက်ဘက်သို့ဆက်လက်ရွေ့ချပြီးကုန်းနှင်းမုန်တိုင်းငယ်ဖြင့်အရောက်သွားပြီးနောက်လာအိုနိုင်ငံပေါ်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်ဩချင်းတွေကတော့ကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ဩတောင်ပိုင်းတို့မှာတည်ရတင့်တင့်မှာအသိထူထန်နေပြီးကျန်မင်္ဂလာပင်လယ်ဩမှာတည်ရနေငယ်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပင်မှာလိုင်းနေငယ်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြေမှာမြမကောင်းနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ဘီမှာ6ဘီခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားရခိုင်ပြည်နယ်နေပြီးတော့ကယားပြည်နယ်နဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကျကျရှမ်းပြည်နယ်တောင်ပိုင်းပကိုးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြားမိုးထစ်ချုံရွာပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြေးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ကျန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာလည်း34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအောက်ပိုင်းဒေသများမှာမိုးပေါ်လာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ